အားလုံးပဲမင်္ဂလာပါဒီနေ့နောက်ထပ် GED သင်ခန်းစာတစ်ခုကိုဆက်ပြောပါမယ် That's the war ပေါ့နော်ပြည်တွင်းစစ်က American မြောက်ဘက်နဲ့ American တောင်ဘက်ပိုင်းသားတွေအချင်းချင်းတိုက်ကြတာဖြစ်တယ် Today let's go over some basic elements that play a role in the conflicts between the American North and South ဒီနေ့မှာတော့အဲ့ဒီ American မြောက်ပိုင်းသားတွေနဲ့တောင်ပိုင်းသားတွေအကြောင်းမှာ conflict ဆိုတဲ့ပြိပက္ခတွေကိုဖြစ်စေခဲ့တဲ့ဒီ basic elements ပေါ့အခြေခံအကြောင်းတရားတွေတချို့ကိုကြည့်ကြရအောင် The basic conflicts between the North and South was complicated တကယ်တမ်းပြောရမယ်ဆိုလို့ရှိရင်တော့သူတို့မြောက်ပိုင်းနဲ့တောင်ပိုင်းရဲ့အဲ့ဒီအခြေခံအကြောင်းရင်းပေါ့နော်ပြိပက္ခဖြစ်စေတဲ့အခြေခံအကြောင်းတရားဟာအတော်လေးရှုပ်ထွေးပါတယ် Let's discuss it ဒီအကြောင်းကိုဆွေးနွေးကြည့်အောင် All 13 colonies along slavery American နိုင်ငံလို့စဖြစ်လာတဲ့ colonial မြေ73ခုပေါ့အဲ့ဒီ73ခုစလုံးမှာ slavery ကိုခွင့်ပြုထားတယ် But in the southern states slavery was more common ဒါမှလည်းတောင်ပိုင်းပြည်နယ်တွေမှာဒီကျွန်စနစ်ကပို့ပြီးတော့ဒီ common ဖြစ်တယ်တောင်ပိုင်းပြည်နယ်တွေမှာကျွန်တွေကိုလူတွေကပို့ပြီးတော့အသုံးချကြတယ် But when the revolution was over American တော်လှန်ရေးကြီးပြီးသွားတဲ့အခါမှာ some northern states began to abolish slavery မြောက်ပိုင်းသားတွေမြောက်ပိုင်းပြည်နယ်တချို့ကပေါ့နော်ဒီကျွန်စနစ်ကိုသူတို့ကလုံးဝဆုံးလုပ်ပစ်ခဲ့ကြတယ် There were a few delegates to the US Constitutional Convention US ကဖွဲ့စည်းပုံအခြေခံဥပဒေရေးဆွဲတဲ့ညီလာခံမှာအဲ့ဒီကိုယ်စားလှယ်တချို့ကပေါ့နော် that made attempts to completely abolish slavery သူတို့ကကျွန်စနစ်ကိုလုံးဝဒီဖယ်ရှားပစ်ဖို့ကြိုးစားမှုတွေရှိခဲ့တယ် But those attempts failed ဒါမှလည်းအဲ့ဒီကြိုးစားမှုတွေက fail ဖြစ်ခဲ့ပါတယ်ကျွန်စနစ်ကိုဖယ်ပစ်ဖို့ဆိုတာကိုသဘောမတူတဲ့လူတွေများခဲ့တယ်ဒါကြောင့်မို့သူတို့တွေရှုံးနေခဲ့တယ် In 1793 the cotton gin was invented cotton gin ဆိုတာကဝါစီကနေပြီးတော့ဒီအဲ့လိုဝါကွန်းတန်တန်လေးထုတ်တဲ့စက်ပေါ့နော်အဲ့စက်ကိုသူတို့တီထွင်နိုင်ခဲ့တယ် was invented ဒါကြောင့်မို့ which made growing cotton much easier ဒါကြောင့်မို့ဝါကွန်းထုတ်လုပ်ရေးဟာပို့ပြီးတော့လွယ်ကူလာခဲ့တယ် Planters in southern states began to purchase more land and they started to enslave more workers to make sure the work could be done ဒါကြောင့်မို့တောင်ပိုင်းသားအဲ့ဒီ site ပြိုးရေးလုပ်တဲ့သူတွေကသူတို့တွေကဒီမြေနေရာတွေကိုပို့ပြီးဝယ်တယ်နောက်ပြီးတော့သူတို့ကျွန်တွေကိုလည်းပို့ပြီးတော့ဒီဝယ်ယူသုံးစွဲတယ်ပေါ့နော် to make sure the work could be done သူတို့အလုပ်တွေကိုခိုင်းစေဖို့အတွက် By the mid 1860s 1860ပြည့်နှစ်ကာလအလယ်တွေမှာတော့အလယ်ကာလကိုရောက်တဲ့အခါမှာတော့ almost 4 million African Americans workers as slaves in the South ဒီတောင်ပိုင်းပြည်နယ်တွေမှာ African Americans ကျွန်တွေပေါ့နော်ဒီလုပ်သားကျွန်တွေဟာ4 သန်းဝန်းကျင်ကိုရောက်ရှိခဲ့တယ်တအားများတဲ့လူပမာဏပေါ့ Cotton had become one of the key agricultural products in the South Cotton ဟာဆိုလို့ရှိရင်တောင်ပိုင်းပြည်နယ်တွေမှာဒီ key agricultural product ဖြစ်ပါတယ်တကယ်သူရဲ့ site တွေရဲ့အဓိကထုတ်ကုန်ပေါ့လေနောက်ပြီးတော့ and textile producing mills in the north မြောက်ပိုင်းသားဒီမြောက်ပိုင်းကဒီအဝတ်ထည်ထုတ်လုပ်ရေးစက်ရုံတွေအတွက်လည်းပဲသူကအရေးပါတဲ့ product တစ်ခုဖြစ်ပါတယ် but in Great Britain as well require ever more cotton ဒါအပြင် Great Britain မှာလည်းပဲပို့ပြီးတော့သူတို့က cotton တွေကိုလိုအပ်လာတယ်ဒီဝါကုန်းတွေကို So consequently ဒါကြောင့်မလို့နောက်ဆက်တွဲအနေနဲ့ there was a huge price rise in cotton ဒီ cotton ဈေးနှုန်းတွေကပို့ပြီးတော့မြင့်တက်လာတယ်ဝါကုန်းဈေးနှုန်းတွေက due to increased demand ဝယ်လိုအားတွေများလာတော့ဈေးလည်းပိုမြင့်လာတယ် There were enslaved individuals that fought against slavery and in 1831 an impressive rebellion occurred led by Nat Turner ဒီ enslaved individuals တွေအဲ့ကျွန်တွေကတချို့တွေကပေါ့နော် that fought against slavery ကိုဆန့်ကျင်တော်လှန်တဲ့သူတွေလည်းရှိခဲ့ပါတယ်နောက်ပြီးတော့ in 1831ကိုရောက်တော့ဒီ rebellion ပေါ့ပုံကံမှုတစ်ခု Nat Turner ဆိုတဲ့သူကဦးဆောင်ပြီးပုံကံမှုတစ်ခုဖြစ်ပေါ်ခဲ့ပါသေးတယ် Consequently အဲ့ဒီဖြစ်ရပ်တွေရဲ့နောက်ဆက်တွဲကတော့ in America some new laws were introduced ဒီဥပဒေအသစ်တွေကိုချမှတ်တယ်
to better control African Americans. African Americans တွေကိုပို့ပြီးတော့ထိန်းချုပ်နိုင်အောင်လို့သူတို့ကဥပဒေအသစ်တွေကိုချမှတ်တယ် As a result ရလဒ်အနေနဲ့ကတော့ by 1853 1853မှာ the American slave had fewer rights and less freedom than ever before 1853လောက်ကိုရောက်တော့ American slave တွေဟာအရင်ကထက်ပို့ပြီးတော့အခွင့်အရေးတွေနည်းသွားတယ်နောက်ပြီးတော့ less freedom လွတ်လပ်ခွင့်တွေလည်းပို့ပြီးတော့ဆုံးရှုံးခဲ့ကြတယ် Many people in the American South thought that American တောင်ပိုင်းကလူတွေကဘယ်လိုထင်လဲဆိုရင် slavery was a necessity slavery ဆိုတဲ့ဖြစ်စဉ်ဟာ necessity လိုအပ်လို့ဖြစ်လာတဲ့ဖြစ်စဉ်လို့သူတို့ကခံယူထားတယ် In the northern states however နောက်ပိုင်းပြည်နယ်တွေမှာတော့ many people were thinking that လူအများစုကဘယ်လိုထင်ကြလဲဆိုရင် slavery was an absolutely wrong thing slavery ဟာလုံးဝကိုမှားယွင်းတဲ့အရာတစ်ခုလို့သူတို့ကယူဆထားတယ်သူတို့ဖွဲ့စည်းပုံအခြေခံဥပဒေနဲ့နောက်ပြီးတော့လွတ်လပ်ရေးကြေညာစာတမ်းရဲ့အချက်တွေနဲ့မကိုက်ညီဘူးပေါ့လေနော်လူတွေကိုကြုံပြုထားတာ Not in South in the South တောင်ဘက်ပိုင်းမှာတော့ the main economic activity was farming ပဲဖြစ်ပါတယ်သူတို့ကအဲ့ဒီလေယာစိုက်တယ်ပေါ့ enormous plantations were counting huge number of enslaved workers အဲ့ဒီအရန်ကြီးမားတဲ့စိုက်ခင်းတွေမှာအဲ့ enslaved workers တွေအများအပြားကိုသူတို့ကမိခိုရတယ် and also smaller farmers were in the business of growing food and crops ဒါအပြင် smaller farmers ဒီလယ်သမားတွေပေါ့ဒီတိုင်းတာမန်လယ်သမားတွေကတော့မှသိပြီးမကြွယ်ဝတဲ့သူတွေကတော့မှနော် in the business of growing food and crops အဲ့ growing food and crops တွေကိုစိုက်ပျိုးတဲ့ဒီလုပ်ငန်းတွေမှာသူတို့ကကျွန်တွေကိုမိခိုကြတယ်ကိုရန်တိတ်စိုက်တော့ပေါ့ကျွန်တွေကိုတစ်ခါတည်းငှားတယ်တစ်ခါတည်းကြောက်ဝယ်ပြီးတော့သူတို့ကအဲ့ကျွန်တွေကိုခိုင်းထားတယ် In the north there were farms as well နောက်ပိုင်းမှာလည်းပဲလယ်ယာတွေရှိတာပါပဲ but many people moved to the big cities လူအများစုကမြို့ပြတွေကိုပြောင်းသွားကြတယ် to find work in factories သူတို့စက်ရုံတွေမှာလုပ်ရှာဖို့ where they were making textile shoes tools or other useful things သူတို့ကအဝတ်ထဲအနက်တခြားသောပစ္စည်းကိရိယာတွေဒါမှမဟုတ်တခြားသော useful things ဒီအသုံးဝင်တဲ့ပစ္စည်းတွေကိုထုတ်လုပ်ဖို့အတွက်သူတို့အဲ့နေရာတွေကိုသွားကြတယ် by the mid 1860s 1860ပြည့်နှစ်အလယ်ကာလတွေမှာတော့ over half of all northerners were actually living in cities နောက်ပိုင်းသားတွေတဲကတဝက်ကျော်က cities တွေမှာသူတို့ကနေထိုင်ကြတယ်မြို့ပြတွေမှာနေထိုင်ကြပါတယ်ဒါက1860ပြည့်နှစ်အလယ်ကာလတွေကိုရောက်တဲ့အခါမှာ One Congress imposed tariff on lots of imported goods ဒီလွှတ်တော်ကနေပြီးတော့သူတို့နိုင်ငံတွေကိုတင်သွင်းလာတဲ့သွင်းကုန်တွေအများစုကို tariff ဆိုတဲ့ impose tariff အခွန်တွေကိုပေါ့နော်ကုန်သွယ်ခွန်တွေကိုချမှတ်တယ်ဒီဖြစ်စဉ်ဟာ which was good for the factories in the north မြောက်ပိုင်းကဒီစက်ရုံတွေအတွက်တော့ကောင်းတယ်ဒီဖြစ်စဉ်က in the south however ဒါပေမဲ့တောင်ပိုင်းမှာတော့ there were not that many factories သူတို့မှာစက်ရုံတွေမရှိတာဒါကြောင့်မလို့သူတို့တော့မကောင်းဘူးပေါ့ the prices for manufactured goods skyrocketed ဒါကြောင့်မလို့ manufacture လုပ်ရတဲ့ဒီကုန်ပစ္စည်းတွေအစီအနှုန်းဟာ skyrocketed အရန်ကိုမြင့်မားသွားတယ် and people were blaming the high prices on the north and the tariffs ဒါပြင်လူတွေကအဲ့ဒီဈေးနှုန်းတွေမြင့်သွားတာကိုမြောက်ပိုင်းသားတွေရဲ့နောက်ပြီးလို့ရှိရင်ဒီ Congress ကနေချမှတ်လိုက်တဲ့ tariff ပေါ့ကုန်သွယ်ခွန်တွေပေါ့ကိုသူတို့ကအပြစ်တင်ကြတယ် Then Vice President John Calhoun stated that အဲ့ဒီဒုသမ္မတပေါ့လေ John Calhoun ကဘယ်လိုပြောလဲဆိုရင် that the high prices and tariffs were unfair and harmful အဲ့ဒီဈေးတွေအရင်မြင့်တာနောက်ပြီးလို့ရှိရင်ကုန်သွယ်ခွန်တွေဟာ unfair မမျှတဘူး and harmful အန္တရာယ်ရှိတယ် and he came up for the rights of states ဒါကြောင့်မလို့သူကပြည်နယ်တွေရဲ့အခွင့်အရေးတွေအတွက်သူကရပ်တည်ခဲ့တယ် He agreed strongly the US Constitution didn't grant the federal government the right to set tariffs ဒါပြင်သူကဘယ်လိုပြောလဲဆိုရင် US Constitution ထဲမှာအဲ့အစိုးရက federal government ကဒီ to set tariffs အဲ့အခွန်အခတွေကိုချမှတ်ဖို့အခွင့်အရေးမပေးထားဘူးလို့သူကပြောခဲ့တယ်ဖွဲ့စည်းပုံထဲမှာမပေးထားဘူးလို့ပြောခဲ့တယ် People in both the south and the north continue to argue about the imposed tariff အဲ့တောင်ပိုင်းသားတွေနဲ့မြောက်ပိုင်းသားတွေကဆက်လက်ပြီးတော့အဲ့ဒီ tariff နဲ့ပတ်သက်ပြီးတော့ပေါ့အခွန်အခတွေနဲ့ပတ်သက်ပြီးတော့ဒီအချင်းများကြတယ် and the troublesome issue of slavery ဒါပြင်အဲ့ဒီ slavery ကိစ္စပေါ့ကျွန်စနစ်နဲ့ပတ်သက်ပြီးတော့လည်းပဲအဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့လေသူတို့ကအချင်းများကြပါတယ် all across North America တခြားမှာ
This led to an increased sectionalism ဒီဖြစ်စဉ်ကနေပြီးတော့ဒီ sectionalism ဆိုတဲ့ဟိုဘက်ဒီဘက်ဒီအပိုင်းကွဲတာပေါ့နော်တောင်ပိုင်းနဲ့မြောက်ပိုင်းဆိုရင်ကွဲပြားမှုတွေပို့ပြီးတော့တိုးပွားလာခဲ့ပါတယ်ဒါကတော့ video file မှာ video file လေးတစ်ချက်ကြည့်ပေးပါ North and South. Slavery in the United States. All 13 colonies allowed slavery, but it was more common in the South. Some northern states made slavery illegal after the Revolution, and many delegates to the Continental Convention tried to abolish slavery. They failed. The cotton gin was invented in 1793. It made growing cotton easier. Southern planters bought more land and enslaved more people to do the work. And by 1860, there were nearly 4 million enslaved African Americans in the South. Cotton became the South's most important crop. Textile mills in the North and Britain needed more cotton. The price for the cotton went up. Some enslaved people fought against slavery, and in 1831, Nat Turner led a rebellion. New laws were passed to control all African Americans. By 1853, they had fewer rights than ever. In the South, many people thought slavery was necessary, but the North, most people thought slavery was wrong. North and South. In the South, farming was the most important business. Huge plantations had many enslaved workers, and small farmers grew food and crops. The North also had farms, but many people moved to the cities. They worked in factories, making textiles, shoes, tools, and other things. By 1860, more than half of Northerners lived in the cities. Congress passed tariffs on imported goods. These tariffs helped factories in the North. There were few factories in the South, so prices for manufacturing goods were high. People blamed high prices on the tariffs and on the North. Vice President John Calhoun said tariffs were unfair. He argued for states' rights. He said the Constitution did not let the federal government set tariffs. People in the North and South continued to argue about tariffs and slavery. This increased sectionalism throughout the country. Okay, ဒီအပိုင်းလေးကြည့်ပြီးပြီပေါ့ဒါဆိုရင်ဒီသင်ခန်းစာလေးကဒီနောက်မှာပဲပြီးပါတယ်နောက်နေ့မှာဒီနောက်ထပ်ဗီဒီယိုမှာပေါ့တခြားဒီဟာနဲ့ပတ်သက်တဲ့ဒီသူတို့ server wall နဲ့ပတ်သက်တဲ့နောက်ထပ်သင်ခန်းစာတွေကိုဆက်ပြီးပြောပြပါမယ်အားလုံးပဲကျေးဇူးတင်ပါတယ်